ဒီလိုခံစားချက်တွေရှိနေတယ်ဘာတွေကိုလိုလားနေတယ်ဆိုတာကိုနှစ်ဖက်ကမှန်မှန်ကန်ကန်သိရှိနားလည်ခြင်းအပြင်တွဲဆုံဆွေးနွေးရေးကိုပုံမထောက်ကူပြုစေဖို့အတွက်ကျွန်တော်တို့ဒီလိုရှာမှုဆောင်ရွက်တာဖြစ်ပါတယ်။